တော့သုံးသိချီတော့သူကြီးလည်းသိမှာပဲအချိန်တည်းဦးသိသိလည်းအချိန်တည်းသိမှာပဲဦးသားချူလည်းအချိန်တည်းသိမှာပဲနော်ရှင်းရှင်းလေးမသိပဲသူတလုံးရှင်းတော့သူတို့ကထင်နေတာလားမသိနော်ကျွန်တော်ကနှက်ပြီးရောက်မှာခမရောလူကျင်တာလူနေတာအချိန်တိုင်းခမရောလည်းသိမှာပဲဟာဘာထူးလို့ရှင်းရှင်းပြောရင်သိမှာပဲဟာဘာကိစ္စအလကားပြန်မှန်ခံပြီးတော့တယောက်တခြားလူတွေအသက်တွေကိုချနေပြီးတော့လူနေကြတော့ရိုးရိုးလေးမိတာရိုးရိုးလေးမိတာအချိန်တိုင်းခမရောသိရမယ်လူတွေအားလုံးပဲမင်္ဂလာနက်နက်ခင်ပါခင်ဗျာကျွန်တော်ရဲ့ channel နေပြန်လည်ပြီးတော့ជួសុလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့သတင်းထူးလေးတွေရှိတာဖြစ်ပါတယ်အာကျွန်တော်တို့အာဒီမနေ့ကပလဝကို AA တိတ်ခိုက်တိုက်ခိုက်တိတ်ပိတ်တဲ့အခါမှာပေါ့နော်နက်ခဲရန်တွေပေါ့နော်တန်ချက်ကကားတွေရန်ဒီဇန်တွေဘယ်လောက်တော့များလဲဆိုတာကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ပေါ့နော်ရှမ်းမြောက်မှာအပြစ်ခတ်တွေပြန်လည်စတင်နေတဲ့အတွက်ပေါ့နော်ဒီ MC စာချုပ်ကပျက်စီးပြီလို့သာမထုတ်ပေါ်ပေါ်ပြောသေးတာပေါ့နော်ပျက်စီးသွားတဲ့အခြေအနေမှာရှိတယ်ပေါ့နော်အဲ့ဒီအကြောင်းသတင်းလေးရဲ့နောက်ဆုံးမှာတော့ထုံးစံတိုင်းပဲကျွန်တော်တို့ရဲ့ဘိုးဘေးရွက်ကကိုကျော်စိုးရဲ့ဒီလောင်တဲ့အတားတွေပေါ့နော်မနေ့ကပလဝမျိုးကိုတိန်ခံထားတဲ့အခါမှာသူဘယ်လိုမျိုးတွေပြန်ပြီးတော့လောင်နေလဲဘာတွေပြန်ပြထားလဲဆိုတဲ့ဗီဒီယိုဖိုင်လေးကိုကျွန်တော်ကြည့်ရမှာဖြစ်ပါတယ်ဟုတ်ပြီအချိန်မဆွဲဘဲနဲ့ကျွန်တော်တို့သွားကြည့်လိုက်အောင်နော်โอเคทุ่งสันใต้ไปปะเนาะจารย์เราดีซินเซียเลเนี่ยสะไล่เอามื้อนี้อ่ะမြန်မာနိုင်ငံတဝင်းစစ်ကောင်စီတပ်ဖွဲ့ဝင်29ဦးတေဆုံးပါတယ်တဲ့အဲ့တော့ရခိုင်ပြည်နယ်မှာ20ရခိုင်ပြည်နယ်မှာ20မန္တလေးတိုင်း50မြို့မှာ50မြို့မှာမင်းတွေကလည်းချာဆုံးမှုရှိရေเนาะတို့နွားထိုးကြီးမှာ1စကိုင်းရေဦးမှာ3ကလေးမြို့မှာ2ဦးအရှင်ဖမ်းမိတယ်အားလုံး30နဲ့တယောက်ပေါ့เนาะဟုတ်ပြီဒါတော့နေ့တိုင်းမှာတို့ဘက်ကအကြအဆုံးဖန်စီစင်းဖြစ်ပါတယ်เนาะနေ့တိုင်းမှာရှိနေတယ်နေ့တိုင်းမှာလည်းကျွန်တော်တက်နိုင်တင်ပေးတော့ပါမယ်เนาะဟုတ်ပြီနောက်ထပ်သတင်းတစ်ပုဒ်ကတော့ဗာလဲဆိုတော့အပြည့်ရထားသောရှမ်းမြောက်ဒေသတွေနဲ့စစ်တပ်ကကျေးရွာများကိုလေကြောင်းလက်နက်ဖြင့်လေကြောင်းလက်နက်ကြီးဖြင့်အခြေကြီးပြစ်ခတ်တိုက်ခိုက်ဆိုတဲ့သတင်းပေါ့เนาะအဲ့ဒါကို TNN တွေသတင်းဌာနကထုတ်ပြန်ထားတာဖြစ်ပါတယ်ပေါ့เนาะအဲ့တော့အပြည့်ခက်ရထားပြီလို့တို့စာချုပ်ဘလောက်ပဲလုံးလုံးပေါ့เนาะတို့နောက်မှာလှုပ်ချင်တိုင်းလှုပ်တယ်ပေါ့เนาะဒါကတော့တို့အားလုံးကသိပြီးသားပေါ့เนาะဘလို့မမယုံရဘူးဆိုတော့တို့သိပြီးသားဖြစ်ပါတယ်။ဘာဖြစ်လို့လက်မှတ်ထိုးတာလဲဆိုတော့အကြောင်းရင်းတွေလည်းတင်ဆက်ထားပြီးဖြစ်ပါတယ်ပေါ့နော်။ဟုတ်ပြီ။နောက်တစ်ပုဒ်ကျွန်တော်ထပ်ပြီးသွားကြည့်လိုက်အောင်။ဒါကတော့မြန်မာနိုင်ငံရှမ်းပြည်နယ်ထူးရီလာတစ်တွေနဲ့စစ်ကောင်စီနဲ့လက်အောက်ခံကိုကန့်အဖွဲ့ကထုတ်ပြန်ထားသောအမိတ်စစ်အုပ်ချုပ်ရေးအားလုံးကိုဖျက်သိမ်းလိုက်ပြီလို့ MNDAA ကကြေညာလိုက်ပါတယ်တဲ့။အဲ့တော့ထူးရီလာတစ်ရှမ်းပြည်နယ်ထူးရီလာတစ်မှာပေါ့နော်။စစ်ကောင်စီရဲ့အာဏာလုံးဝတည်ယုံမရှိတော့ဘူးပေါ့နော်။တို့ရဲ့လုံဆောင်လုပ်ငန်းဆောင်တာတွေဘာမှမရှိတော့ဘူး MMDA ကအားလုံးကိုထိ ंछ ုတ်ထားပြီဆိုတဲ့အကြောင်းကိုကြီးညာထားတာဖြစ်ပါတယ်ဗောနော်ဒီမှာဆိုရင်တို့ဈေးထဲမှာအစားဗောနော်တို့ဒီ MMDA ကနေလိုက်ပြီးတော့ကုတ်ကဲနေတဲ့ဟာတွေဗောနော်မြင်ရတာဖြစ်ပါတယ် MMDA ကဗောနော်ဒီဒီအထုဒေသတစ်ခုလုံးကိုတို့ကင်ထားပြီဆိုတော့စစ်ကောင်စီကတော့လုံးဝထိလို့မရတော့ဗောနော်ဒါကတော့ဒီတရုတ်ဒီရဲ့တရုတ်ဒီမှာသွားပြီးမှလက်မှတ်ထိုးတဲ့အကျိုးဆက်ဖြစ်ပါလိမ့်မယ်နော်ဒါကတော့မွန်ပြည်နယ်ကြိုက်မင်းရောအကျဉ်ထောင်တွေနဲ့နိုင်ငံရေးအကျဉ်းသားကိုရရှင်ကိုဟာရှင်ခခွေကိုဟာရှင်ရိုက်နှိပ်ရက်နှက်ရိုက်နှက်နှိပ်ဆက်ခံရသည့်အတွက်အတွင်းကြေတရားများများဖြင့်တည်ဆုံးပါတယ်တဲ့အဲ့တော့စိတ်မကောင်းစရာပါပဲเนาะအခုချိန်မှာတော့ဘာဥပဒေမှမရှိဘူးတည်ဆုံးသွားတယ်ဆိုရင်လည်းဘာမှအရေးယူမှုတွေရှိမှာမဟုတ်ဘူးပေါ့เนาะဘာလို့ဆိုတော့တို့အုတ်ချုပ်နေတဲ့အချိန်ဖြစ်တဲ့ခါကျတော့အခုချိန်မှာတော့မူမရှိပါမရှိဥပဒေမရှိတဲ့အချိန်ဖြစ်တဲ့အခါဒါကတော့ပြည်ဦးလင်တတ်တနာတက်တွင်အမျိုးသမီးမှန်သမျှစစ်တင်တဲ့မဖြစ်မနေတက်ခိုင်းတဲ့တင်တဲ့မတက်လင်းနဲ့လိုင်းခန်းပြန်သိမ့်မိဟုဆိုတဲ့အမျိုးသမီးတွေမှန်သမျှစစ်တင်တဲ့မတက်ဘူးဆိုသူတို့နေတဲ့လိုင်းခန်းကိုပြန်သိမ့်မယ်ဆိုတော့သူတို့လည်းဘုံပြောက်မှာဆိုတဲ့အတွက်လိုရတဲ့အခြေအနေလေးရှိမှာပေါ့နော်အဲ့တော့သူတို့ကမရမကပေါ့နော်လူအင်အားကိုအတင်းအကျက်ကိုပေါ့နော်မရရတဲ့နေရာဆွဲနေပြီဆိုတော့မြင်တွေ့နေရတယ်ပေါ့နော်ဒါကတော့သူတို့ရဲ့ကြရှုံးကားပဲဖြစ်ပါတယ်ပေါ့နော်တဖြည်းဖြည်းနဲ့ဒီထက်ပိုပြီးတော့ဆိုးလာမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ထပ်တရေဘုတ်ထပ်သွားကြည့်အောင်ဒါတော့ပါလဲဆိုတော့တကယ်ပဲအားရစရာကောင်းတယ်မနေ့က AAC ဦးစီးချုပ်ထွန်းမြတ်နိုင်ကလည်းမှရေးထားပါတော့မသိမနာချင်းစောစောစီးစီးအလံပြူထောင်းထွက်ပြေးချင်တဲ့လမ်းဖွင့်ပေးပါဘာညာခွင့်တောင်းပေါ်တဲ့ခြံစည်းရိုးသုံးထက်လုံးပေါက်ဂရုတ်ချင်းပေါ်ခေါင်းပေါ်ပြောင်းတဲ့ထားပြီးမှလမ်းဖွင့်ပေးပါတော့မလုံနဲ့အဲ့ဒါကိုအရှင်ဖမ်းမိတယ်လို့သတ်မှတ်တယ်တဲ့အဲ့ဒါတော့ရှင်းနေတာပဲနော်လမ်းပြူလက်နဲ့ချပြီးဆိုစကားရေပြောပေါ့ဒီစခန်းတွေကိုတိမ်ပြီးမှကိုယ်ကောင်းမတဲ့နဲ့ချိန်သားမှလက်နဲ့ချပါတယ်လုံးလုံးမရတော့ဘူးအဲ့ဒါကတော့စစ်တုံမှဖြစ်သွားပြီပေါ့နော်အဲ့ဒီအကြောင်းပြောတာတကယ်ပဲနော်ဘိုးကြီးထွန်းမြတ်နိုင်ငံတကယ်ပြည့်ပြည့်တသားနဲ့အသေးချာဟိုဦးစီးနိုင်တဲ့ခေါင်းဆောင်ကောင်းတယောက်ဆိုတော့ကျွန်တော်တွေ့ရတာပေါ့နော်သူ့ကြောင့်လည်းအောက်ပွဲတွေအများကြီးရှိနေတာဖြစ်တယ်ပေါ့နော်ဒီဘက်မှာဂလေးစားပါတယ်ဘိုးထွန်းမြတ်နိုင်ငံโอเคနောက်တစ်တစ်ပုဒါတော့ပါလဲဆိုအေယာဝရီကတင်ထားတာပေါ့နော်ပလဝကိုတဲ့စစ်ကောင်စီကင်းစင်နေပြီဖြစ်ကြောင်းအေးအေးကြီးညာတိုက်ခိုက်မှုနောက်ပိုင်းမှာပေါ့နော်ဒီစစ်ကောင်စီရဲ့အုတ်ထိန်မှုစီမံကကဘာမှမရှိတော့ဘူးဆိုတာကိုကြေညာထားတဲ့အားလေးပေါ့နော်အဲ့တော့ဒီတစ်ခုလုံးကိုတော့ AA ကထိန်းချုပ်လိုက်ပြီပေါ့နော်ခုနကလည်းရှမ်းပြည်နယ်အထုဒေသ1မှာ MNDA ကလုံးဝကြေညာလိုက်ပြီပေါ့နော်အခုလည်းဒီမှာ AA ကကြေညာလိုက်ပြီအဲ့တော့စစ်ကောင်စီကနေတွေကိုတစ်ခုပြီးတစ်ခုပေါ့နော်ပေးနေရပြီပေါ့နော်ပေးနေရပြီအဲ့တော့
จ่ายเนาะดีเมียมาเลยไม่เจนเนาะเลยวะเนาะไอ้ดิเลยเลยไปเฉยปามเลยสรไม่ติดวะบารู้สร1027ไลน์ลงจีดีอ่ะทับพี่แล้วลาโบชื่อเลยวะเนาะอะคู่เฉยมาเปลี่ยนพี่แล้วอ้าอยู่ในเฉยวะนอกลั้นสอบอ้าอยู่ในเฉยขึ้นไปได้เราเทนเนี่ยยะป้ายทรีมาเราดีมาตะเถิงบ้างเนี่ยเราจะเปลี่ยนพี่แล้วจีญญาเลยมั้ยเรายุ่งจีบาได้วะเนาะဟုတ်ပြီကျွန်တော်နောက်တစ်ပုတ်အနေနဲ့ AA ကပင်မဗျူကုန်းကိုတဲ့ပိတ်ဆို့ပြီးတော့ထိုးစစ်စစ်တိုက်ခိုက်ဖို့လုပ်တဲ့အချိန်မှာပဲဗျူဟာမူးနဲ့အင်အား100ကျော်စခန်းကုန်းကထွက်ပြေးသွားတယ်လို့လိုက်ပြီးတော့နေမြေရှင်းလင်းတဲ့အခါတဲ့ပြေးပေါက်ပိတ်ပြီးတော့လက်နဲ့ချကြတာတဲ့အဲ့တော့ခုန AA ဘိုးကြီးထွန်းမြင့်နိုင်ရေးထားတဲ့ဟာပေါ့နော်လက်နဲ့ချမယ်ဆိုစကားရေချအခုအချိန်မှစစ်တိုက်ပြီးတော့စခန်းထဲရောက်ပြီးမှကိုကောင်းမသနဲ့ချိန်ပြီးမှလက်နဲ့ချတာမျိုးကတော့ဒါကတော့စစ်တော့မှမဖြစ်ပါဘူးเนาะဒီမှာဆိုရင်မြင်တွေ့တဲ့အတိုင်းပဲလက်လက်တွေမနေဘူးเนาะကျွန်တော်နည်းနည်းချက်ကြည့်လိုက်မယ်ကျွန်တော်နည်းနည်းချက်ကြည့်လိုက်မယ်เนาะကျွန်တော်နည်းနည်းချက်ကြည့်လိုက်မယ်เนาะအဲဒီမှာသူရဲ့ဆက်လက်နဲ့ပစ္စည်းဘောเนาะဒါဘုံဆန်တွေမနေဘူးเนาะဒီမှာတန်းစီနေတာပဲဒီမှာအမြောက်တွေဒီလောင်ချာတွေပေါ့เนาะဒါဘလောက်မမအမြောက်ဖြစ်မလဲမသိဘူးเนาะအားရစရာပဲကောင်းပါတယ်ဒါတွေကတော့မနီကအေအေကတိုက်ခိုက်တိမ့်ပစ်ထားတယ်ပလောဝမြို့နယ်ရဲ့အခြေအနေတွေရဲ့ဟို viewer ကုန်းပေါ့เนาะဒီဥစ္စာရဲ့ပြီးတော့ခုနကဒီရှမ်းပြည်နယ်အထူးဒေသတည့်ရဲ့သတင်းတွေပဲတင်ပြသွားတာပဲဖြစ်ပါတယ်ပေါ့เนาะဟုတ်ပြီဒါဒီသတင်းတွေပြီးတဲ့အခါမှာမနီကကို share လေးတင်ထားတဲ့ဗီဒီယိုကတော့ဗီဒီယိုလေးနဲ့သူတင်ထားတာလည်းရှိပါတယ်အားလေးကိုကျွန်တော်အနေနဲ့ပြပေးခြင်းပါတယ်ရမဒေတာကိုရခိုင်ပြတ်တော့အေအေကတလနီးပါးဝိုင်းပတ်ပိတ်ဆို့တိုက်ခိုက်နေခဲ့တာကြာခဲ့ပါပြီ။ဟုတ်တလနီးပါးကြာတယ်။ရှင်နေမှာတော့ဘလဝရောဘလဝမျိုးဒေတာကသက်ဆိုင်ရာတိုက်ရင်တက်ဖွဲ့ညာနဲ့တိုက်ရင်ကုန်ကင်းကုန်ကာကင်းကုန်စတာတွေအားလုံးကိုသိမ့်ပိုက်ပြီးတဲ့အပြင်ဘလဝမျိုးတစ်ခုလုံးကိုပါထိန်းချုပ်ထားနိုင်လိုက်ပြီလို့ဇန်နဝါရီလ15ရက်နေ့2024ခုနှစ်မှာအတိလင်းအေအေတက်တော်ဘက်ကကြီးညာလာတာတွေ့ရပါတယ်ဘလဝဒေတာကိုတိုက်ခိုက်ရမှာတော့ကြာဆုံးမှုတွေနှစ်ဖက်ရှိခဲ့တော့ညာလည်းပဲတစ်ဖက်ကအရှင်ဖန်းခံရတာလက်နဲ့ချတာဖက်ပြေးလွံ့မြောက်တာတွေရှိခဲ့တယ်လို့ဆိုပါတယ်ဖက်ပြေးတာရှိတယ်နော်တင်ပြနေတဲ့သတင်းမှာတော့လူမှု community standard ရဲ့အမြင်နဲ့မသင့်တော်တဲ့ရုပ်ပုံများကိုတော့ရုပ်ပုံအနေငယ်ကျွန်တော်တို့ဝါထားပြီးအားလုံးသဘောတရားဖြစ်တာစတဲ့အရာတွေကိုလည်းတင်ပြပေးထားပါတယ်ဘလုတ်ပြတာပြီးခဲ့တယ်မှာအလူကြည့်ပါအောင်ဘလဝမျိုးတစ်ခုရရလည်းမနေရရှိခဲ့တဲ့စစ်လက်နဲ့ဆိုင်ရာဟောဒီမှာစစ်လက်နဲ့ကြီးကျုံမှိုက်လို့အမေရိကန်ဒေါ်လာ18တန်းခန့်ရှိတယ်လို့ comment အမေရိကန်ဒေါ်လာ18တန်းပေါ်သိမ်းဆည်းရမိနေတယ်လက်နဲ့ဒီဟောမနေဘူးနော်ပြတ်ချက်ကြပါလေဘလဝမျိုးကလက်နဲ့ငယ်ကြီးစံဘုံဒီ rocket အမြောက် launcher စစ်လက်နဲ့အမျိုးပေါင်းမြောက်များစွာကိုရရှိပြီးလောလောဆယ်ဆယ်မှာဘလောဝမျိုးမှာမြန်မာစစ်ဘက်ကအုတ်ချုပ်စီမံကုတ်ခဲတာမရှိတော့ဘူးသူပြီးလို့အေးရဲ့သတင်းပြန်ကြားရေးဌာနကနေထုတ်ပြန်ထားတာကိုတွေ့ရပါတယ်အခုလောကကကာရီနဲ့ဘာမှတန်ချက်ကကာရီဆက်ပါဝင်တယ်လို့တန်ချက်ကကာရီဆက်တင်တာကိုအေးကထိန်းချုပ်ထားရမှာတော့လက်ရှိထပ်မှန်ပြီးအေအေထံအလင်းဝင်ရောက်နေသူလည်းရှိရကြောင်းတွေ့ရပါတယ်ခင်ဗျာ။ဟာဒီမှာလည်းကြည့်အောင်နော်ဒီမှာဆိုလည်းအမြောက်ဆန်နေအများကြီးပဲနော်။နည်းရမဟုတ်ဘူးလည်းဆက်လက်နဲ့ပစ္စည်းတွေတင်ဆက်ရမိတာလေ။အပပ။အလားကတော့ဇန်နဝါရီလယနေ့15ရက်နေ့မှာ15ရက်ဆိုမနေ့ရပါတော့။မြန်မာစစ်ဘက်ဆိုင်ရာလေရင်ကမှားခြင်းစွာချခဲ့တဲ့ KNU တက်မဟာတက်လေရင်မှားပြီးတော့လေရင်မှားပြီးတော့ KNU တက်မဟာချုပ်နေမြေထဲမှာချမိတာပေါ့နော်။စစ်တက်ကအမအလူကြီးပေါ့နော်အခြေချနေထိုင်တဲ့မြန်မာစစ်တပ်စခန်းတွေအတွက်လေရင်နဲ့ပို့ဆောင်ပေးခဲ့ကြတဲ့တရားခဲ့ကြတဲ့လက်တက်ခေရန်ဘုံကြီးများစားနဲ့ရိတ်ခါရိတ်ခါတို့များကိုတော့ KNU တပ်မဟာအမှတ်တရနေမြေမှာရှိနေကြတဲ့လက်နက်ကိုင်အဖွဲ့အစည်းတွေဖြစ်ကြတဲ့ KNU KNDO နဲ့ PDF တို့ကရရှိခဲ့ကြပြီးပြော်မြူးနေကြတာကိုတင်ပြလိုက်ရပါတယ်ခင်ဗျာဟာတကယ်တော့လက်တွေမနေဘူးကျုံးပါဘုံသီးဆိုနေတာမဟုတ်ဘူးကျွန်တော်ထင်တယ်လေမူးကတော့ဒီလောက်တော့မမှမချင်ဘူးနော်သူတမင်တင်တမင်တက်မနော်ဖဲသီးလုတ်ပြီးတော့ချတာပဲဖြစ်ပါလိမ့်မယ်ပေါ့နော်ဘာလို့ဆိုဒါကြီးကအလောက်ကြီးမားစရာမရှိဘူးလို့ထင်တာပဲပေါ့နော်အဲ့တော့ဖဲသီးလေမူးပဲကျေးဇူးတင်ရမလို့ပေါ့နော်ဟာတယ်ပြည်ပါ
โอเคถ้าเราดีคุณอาพูดได้ไหมบ้างเนาะเกี่ยวในมีเทมาบ้างเนาะเดี๋ยวสักกาซาเลมัวมาพี่รอพิซซี่ดีมาชามีเราเนาะมาไม้เว้ยลูกจีบ้างเนาะลงว่ายาบาบีไอ้รอเงินจีนสิเนี่ยเงินจีนเปลี่ยนโจมเมฆาดิพี่ป่าเราเนาะโอเคถ้าเรารอดีนี่ตีนลีดิพี่ป่าเราเนาะจอสู้บ้างเนาะพี่นี่แหละจ้าพี่รู้เราเนาะจันทร์เราอาลองชดอยู่ไม่ได้จ้าทำเป็นเปลี่ยนโบราณเราเนาะไอ้รอดูบาลีเปียวท่าเลยสุดเลยฮาเลยวะเนาะจังที่จะตัวจีเลยอ่ะเนาะไม่จะบาลีแต่เราจะรู้ดิเปล่าว่ามิวเนี่ยเปล่าว่ามิวเนี่ยก็เปล่าว่ามิวเนี่ยดิพ่อแต่ติ้งไปมุขแข็งแก่บาลีโอเคที่จะมาเล่าเสรีเนี่ยอย่าไปงาชิมีเนี่ยเปล่าว่ามิวเนี่ยแต่คนเราจะรู้อีก็ตัวติ้งไปยาชิตัวจังตัวสายตัวทุบยานาดูยาบาลีไอ้มาส่วนตัวอีทุบยานจะเด็บบุญมาส่วนเปล่าว่ามิวมาชิโอชงมุยงเนี่ยพี่จะรู้จังไห้บาลียงเนี่ยเปล่าเว้ยสุวรรณเนี่ยตัดสายจะยงเนี่ยชิมาตัวแต่เด็บบุญเนี่ยยายพี่ดิชิมาตรุถ้าผมยังนั่งช้ามองนะตรุยเงี้ยมาสุดหัวลงมาตัดเตะขายมาเลยลบวิธาบ่เนาะรู้ทุกอย่างอะไรด้วยอะไรแต่ก็ตีจ่าตัวบ่แต่ส่วนนี้จะรู้เป็นละว่ามิวเนี่ยเราเอฟเอก็ติ้งไปตัวนี่ท้าบ่ไปทีนี้มาจะรู้เอฟเอก็ตรุก็มูลก็แต่โจดีตาบ่โจดีตามาย้อมมาชี้เลยดิลุงเอลวีเอลตรุดิสิแต่เป็นยังเต็มไปเลยสุดยอดตุลันนักเขียนนี่ท้าบ่เนี่ยดูดิท้าบ่เนี่ยอะไรชิ้นนี้พี่เนี่ยอะไรชิ้นนี้พี่บอกเอาไว้ดิจะรู้จะเซ็นสักกูสิสิสุดยอดตุลดิจะขายมีเนี่ยจะขายมีเนี่ยดีเช่นมีเนี่ยอ่ะสับบ่ดีเปล่าว่าคนเราตัวจะเส้นละเส้นละแล้วก็มาจนเราดีย้อนดีตามมาชี้แกแต่พอมาตายน่าบ่เลยพอมาตายน่าลุงเกลียวขอลาเลยขอลาไปเลยไอ้มาตัวรู้ไต้หวันรีพอร์ตไอ้รู้ดีจนเราเปล่าว่ามาไต้หวันรีพี่ได้เช่นมาดีจนเรามาคุยได้มาชี้แกย้อนดีตามย้อนดีตามมาไต้หวันรีลงว่ามาเช่นเราบ้าจังเลยสู้ไอ้มาชี้แกดีเราใช้ได้ปีเดียดีกาดีเอากูเส้นละไปเช่นชี้แกเนี่ยจนเราเนจิมาเนจิมาชี้เราเนี่ยเองเนี่ยอ่านเนี่ยไม่ชี้เราไอ้รู้ตัวอะไรไอ้มาไปอยู่ที่มาย้ายเรื่องนั้นดีกว่าดีตั้งรอสกันดีใจไม่ย้ายเรื่องนั้นดีกว่ามินุตัวว่างารุตัวว่าอยู่จ้าไม่สุดเลยตบอดดูยิ่งเจเน่ย้อนดีตามาชีเร่ปีเดียดีกว่าเปล่าว่าแบบกูเส้นลายเส้นลายอยู่ตั้งรอสกันดีใจกันตีลายละไอ้เนี่ยมาจันโอ้ดิฟวันอยู่ว่าเราโน้มบุญอยู่ว่าเราจ่าจ่าเลยเอาไปมาจันโอ้สกันดีกูวิ่งกูตาจ่าเลยเอาส่งดิเปล่าว่าจ่าเลยนี่นะพี่เราไอ้รู้มาดิสับเปลี่ยนมาดิเปล่าว่าก็จันโอ้ดิซีอ่ะตะแกกูที่กับซีได้สายเปล่าว่ามีว่านายเงี้ตัวลิ้วอยู่บ้านเนี่ยมาชิวจีเต็มยุคเดียวเดียวแต่ที่อินเดียเป็นมาท่านนายงานที่เศร้าเดกเลยเดินเนี่ยกเลยเดินผสมสิมันเกย์หมดละแล้วกเลยเดินผสมสิมันเกย์ถ้าได้มันยุคเชลเลยแต่ได้กูจันโอ้นดิซีเอียจันโอ้รู้แต่ยังแต่ส่วนใหญ่ไม่ชิวเลยเว้ยซีวายแต่ตัวลิ้วแต่ที่กันแหลมเนี่ยดีละชีไอ้มาจันโอ้นายงานยาส่วนเลยเว้ยแต่พ่อมาเป็นลาดิชิมันแต่พ่อมาอินเดียชิมันพี่เมียมาแล้วกเลยเดินเนี่ยที่ชี้เนี่ยละไอ้ดิลูเปล่าว่าไอ้คนไอ้ดิลูดีละชีเลยชิวจันโอ้รู้ก็แล้วว่าป่าไปหมดแล้วไอ้นี่เนี่ยมาดีใจว่ามาจำเราการเลยดีสุดด้วยจ้าเลยกูแล้วจันโอ้ดีเลี้ยงเนี่ยเช่นเนี่ยแล้วในจีเนี่ยเช่นเนี่ยดีเนี่ยมาดีสุดด้วยจ้าเนี่ยไม่ได้จะจำสิแต่จันโอ้ตัวจิ๋วเอ็งอาลูกเนี่ยตีมาเว้ยเอ็งอาลูกเนี่ยตีมาเว้ยทุกตัวเลยเว้ยตัวนี้ก็ตัวตีเลยตัวนี้ตัวนี้ดีจำเราเช่นเลยมุจจ์ตัวเดียวมุจจ์ตัวเราเป็นตีดีตัวมาจันโอ้สิบวันเนี่ยดีสองปีไปไหนเนี่ยมันป่าวกว่าเราไอ้นี่มันป่าวกว่าตัวรู้ตัวเราตัวเปลี่ยนที่ไหนนั่นหมายถึงตัวเราดีเราใช้เนี่ยมาชีเรียบดูดีกว่าตัวมันเว้นมันเนี่ยเสร็จเท่าสุขวันไทยเนี่ยวันพี่ก็จะรู้ไอ้มาครับพ่อเบาเนาะเว้นมันเนี่ยพ่อเบาเนาะอารมณ์ว่าตอแหลงจริงจ้าเลยเนาะอารมณ์ว่าตุ๊กกูทำอะไรกูตอแหลงจริงจ้าพี่ป่าเลยกูตีเส้นเองตุ๊กป้าสุดอดีตตัวใหญ่เอาชั่วโมงมันจริงจ้าเลยเนาะดูที่พ่อเขาต้องใช้เวลาดีแต่สกันเนี่ยกูดูตีว่าอัดเช่นเดียวจะจะรู้ว่าดีกระพ้าเสมาไปพี่จะใช้ได้ไหนเงี้ยเสมาไล่จีไล่จะรู้ดีแล้วเนี่ยดีเปล่าไปจะรู้กองกองแต่จะมันป่าวอ่ะอันนี้เนาะแต่ตัวลิ้วจัลลังก์ส่งเพียงพอแล้วที่แล้วเนี่ยที่เราไปชี้จะมันป่าวไม่ใช่แต่จะเราแต่เสบวยก็ตัวลิ้วแต่จี้อาสุดเลยนี่ท้าวไปทีนี้มาจะมันป่าวเนี่ยปัตตาบีโอจะตาลกัดคู่นี้เนี่ยส่วนสกันเนี่ยที่จะจี้ก็ไม่รู้แข็งก็ไม่รู้ยุ่งมาสิเลยเสียรู้ว่าตัวเสียรู้ว่าตัวก็ตู้ยี่ตีตามาตู้ยี่ตีตามาแต่ตู้ยี่ตีตาสุดเลยจะเราเอ็มอาร์เคย์ยังเนี่ยเช่นเนี่ยเนี่ยว่าแต่แกยี่ป่าเนี่ยบ่အဲ့မှာသူကဒီ W တခွင့်မှာသူပြည်သူစစ်ဘုအားကောင်းလို့ခဲ့။အဲသူတို့လူရင်အားမှာတော့သူတို့လုံးဝရှင်းလို့မရတော့ဘူး။လက်နဲ့အင်အားတော့ရှိတယ်ဆိုတဲ့သဘောပြောနေတာဖြစ်ပါတယ်။အားကောင်းလို့ပြီးတော့ဒီသူမန်းပါဝါပေါ့။မန်းပါဝါနဲ့သူကတယ်။ကတဲ့အခါမှာ KIB ဒီအဖွဲ့တွေသူဝင်ရောက်မလာနိုင်ဘူး။ဒါကကျွန်တော်တို့ဒါကောင်းမွန်တဲ့တာကပဲ။ကမ်းဘလူဒေတာတည်နေတာကမန်းပါဝါနဲ့ကတယ်လို့တည်နေတာ။လက်ရှိကျွန်တော်စကိုင်းတိုင်းနဲ့မကွေးတိုင်းမှာကျွန်တော်ဗမာတိုင်းသားတွေညီညွတ်မှုပြုတ်ွဲသွားတယ်။ညီညွတ်မှုပြုတ်ွဲသွားရင်နောက်ပိုင်းမှာဒီA ရောက်လာတယ် KIA ရောက်လာတယ်ချင်းတွေရောက်လာတယ်
ဒီလက်နက်ကိုင်ဖွဲ့တွေစိတ်ဝင်လာတယ်ပေါ်ပေါ်တင်တို့ရက်တီလာပါစိတ်ဝင်လာတယ်မဟုတ်ပါဘူးပေါ်ပေါ်တင်တို့ရက်တီလာတယ်ဒါကကျွန်တော်တို့ဗမာညီညွတ်ရေးပြိုကွဲသွားလို့တိုင်းရင်းသားတွေကနှစ်ပေါင်းများစွာစစ်ဆိုးရရဲ့ဒဏ်ကိုခံခဲ့ရတယ်ပေါ့နော်မြန်မာပြည်အလဲရမရှိတဲ့ဗမာတိုင်းရင်းသားတွေဒါတွေမသိခဲ့ဘူးသူတို့နှစ်ပေါင်းများစွာသူတို့မသိခဲ့ဘူးသူတို့အခုလိုမျိုးဝုန်းနဲ့တိုင်းကနေဖြစ်သွားတဲ့အခါမှာသူတို့မှာဘာမှပြင်ဆင်ချင်မရှိဘူးပြင်ဆင်ထားတဲ့အရာမရှိဘူးကွာအဖွဲအစည်းမရှိဘူးဟိုမှာကချင်ဆိုကချင်တက်ရှိတယ်ချင်းဆိုချင်းတက်ရှိတယ်ရှမ်းဆိုရှမ်းတက်ရှိတယ်ရခိုင်ဆိုရခိုင်တက်ရှိတယ်ဗမာတက်ကမရှိဘူးနော်အခုဒီဘုန်းကဗမာတက်ဖွဲ့စည်းတဲ့ပေါ်မှာတောင်မှပြဿနာပေါင်းမြောက်များစွာဖြစ်နေတာပေါ့နော်နှစ်ပေါင်းများစွာဒီစစ်တန်းကိုကောင်းကောင်းမသိခဲ့လို့ပေါ့နော်အခုတော့သူတို့တိသွားတဲ့အခါမှာတော့ဒီတော်လိုင်းရေးပြီးသွားရင်တော့ထူးခြားမှုတွေဖြစ်လာမယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်ဒါဆိုကျွန်တော်ဒီဒေတာတွေကျွန်တော်ဒီနေမှုဆိုရင်တော့ဒီမန်ပါဝါကိုပြန်ပြီးအသုံးအားပြုဖို့လုပ်ရကြနံပါတ်1မန်ပါဝါဘယ်ရရနိုင်လဲနံပါတ်2ကျွန်တော်စစ်ဆောင်ပြည်သူတွေရှိတယ်စစ်တဲဝင်ရှင်နဲ့စစ်ဆောင်ပြည်သူတွေရှိတယ်နံပါတ်2ဒါကျွန်တော်တို့ဒါလူငယ်လူရွယ်ရှိတယ်ဆွဲကုန်ကုန်ပေါ့နော်ကိုစိတ်တက်နဲ့ကိုတော်လန့်ခြင်းလို့ဝင်တဲ့လူတွေကတော့ဘလို့မှရှင်လို့ရမှာမထင်ဘူးလို့ကျွန်တော်တို့ယုံကြည်တယ်ပေါ့နော်ဒါကသူတို့ရဲ့လုပ်ရအဲ့တော့ကျွန်တော်ဒီဘက်မှာဆိုရင်လည်းပဲကျွန်တော်မန်ပါဝါရနိုင်တဲ့အနေထားတွေအများကြီးပါကျွန်တော်တို့လက်ရှိအနေထားအခင်းချင်းကိုကာဖို့ဆိုရင်တော့မန်ပါဝါအားကောင်းဖို့လုပ်ရကြလက်ရှိမှာကျွန်တော်ဗမာတိုင်းသားရဲ့ညီညွတ်ရေးတွေကပြိုကွဲနေတယ်ပြိုကွဲတဲ့အခါမှာဒီပြိုကွဲမှုကိုထိန်းဖို့ဆိုရင်လည်းကျွန်တော်မန်ပါဝါနဲ့ထိန်းမှာပဲရမှာဒါကြောင့်ကျွန်တော်တို့ဒါစကိုင်းတိုင်းနဲ့မကွေးတိုင်းမှာတည်ရင်မှုဆိုရင်တော့ကျွန်တော်မန်ပါဝါကအသိကိုကြီးကြီးပါတယ်ကဲဒီမှာနော်ထပ်ခါထပ်ခါပြောနေတယ်မန်ပါဝါပြောနေတယ်နော်အဲ့တော့မြန်မာပြည်မှာတော့တကယ်မြန်မာပြည်ကလူငယ်တွေအတွက်စိုးရိမ်စရာရှိတယ်ပေါ့နော်အဲ့တော့မြန်မာပြည်ကလူငယ်တွေလည်းသတိထားဖို့ပေါ့နော်ဒီကျွန်တော် channel ထဲမှာကြည့်နေတယ်ဆိုရင်နော်ဒီအခုလိုမျိုးပေါ်တာဆွဲတယ်ဘာညာဆိုတာကလေရမ်းကြာနေပြီနော်အခုကတော့ပို့ပြီးစိုးလာလိုက်ပြီအဲ့တော့အမဝင်မနေရဖြစ်လာရင်ဖြစ်လာမယ့်ချိန်ဒီမှာရှိရပါတော့သူတို့ရဲ့ဒီဆွေးနွေးပွဲတွေကြီးတယ်ဆိုတော့အဲ့ဘက်ကဦးတီဗီသွားနေတယ်မနော်ဟောမန်ပါဝါကိုကျွန်တော်တော်တော်လေးပိုချစ်ချစ်လေးလေးခိုင်ခိုင်ကန်ကန်အင်းအားအလုံးရင်းဖွဲ့ဖို့လိုပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရှေ့မှာတာဒကားတွေရှိခဲ့ပါတယ်။ဟုတ်ကဲ့နောက်ဆုံးမှာတော့ဒီကိုကျော်မျိုးမင်းပေါ့နော်ကိုကျော်မျိုးမင်းရဲ့တရားပေါက်သွားတဲ့ဗီဒီယိုဖိုင်လေးကျွန်တော်ပြပေးခြင်းပါတယ်ပေါ့နော်။ဆက်မှာအာနာပြန်လူနေတဲ့အုပ်စုတွေဒီတိုင်းပဲခါးပါလူနေတာလူနေတာအချိန်တိုင်းခါးကိုလည်းသိမှာပဲ။ဟဲ့ဟုတ်တယ်ရှိရှိပြောတယ်ပြင်ပါမယ့်အဘွာကိစ္စအလကားတကယ်တင်ပါမယ်ခံပြီးတော့တချားလူရဲ့သက်တွေချနေပြီးတော့လူနေကြတယ်ရိုးရိုးလေးမိတာရိုးရိုးလေးမိတာအချိန်တိုင်းခါတော့တည်ရမယ်ဒီမတည်မဲ့လူအဲ့တည်ရနယ်လေးခေါင်းဆောင်နေပြီးလဲတည်မဲ့ကောင်ကြီးကြီးပဲအဲ့ကောင်ကြီးကအမဒီခေါင်းဆောင်နေပြီးလဲအဲ့ကောင်ကြီးကတည်မဲ့လူကြီးကြီးပဲအေးခေါင်းဆောင်နေပြီးလဲအဲ့ကောင်ကြီးကတည်မှာပဲတည်ခိုင်းစီချင်းတည်မဲ့လူကြီးကြီးတော့သုံးသိကြီးတော့သုံးသိကြီးကတည်မှာပဲအချိန်တိုင်းဦးသိသိနဲ့ချင်းနဲ့တည်မှာပဲဦးသားချိုးနဲ့ချင်းနဲ့တည်မှာပဲရှင်းရှင်းလေးအဲ့ကကျင်းရကျင်းပြီးစောတော်တိကိုကွယ်ထိုးလို့အကြီးတယ်လေးကြီးမိုးကြီးလျှောက်လို့သူတို့လည်းတည်ပါပဲချိန်တိုင်းမတည်ပဲသူတို့တလုံးရှင်သားတော့သူတို့တို့ချိန်တယ်နော်ကျွန်တော်ကနတ်ပြည်ရောက်ဒီလားမူတာဝါဒနေ့တိုင်းမှာမူတာဝါဒကိုစကလုံးထောင်ချီပြောနေတာနတ်ပြည်ရောက်မယ်နော်ကိုတို့အကြီးတယ်လေးကြီးမိုးကြီးလျှောက်လို့သူတို့လည်းတည်ပါပဲချိန်တိုင်းမတည်ပဲသူတို့တလုံးရှင်သားတော့သူတို့တို့ချိန်တယ်နော်ကျွန်တော်ကနတ်ပြည်ရောက်ကျွန်တော်ကြီးလိုက်သေးတယ်ကျွန်တော်ပြောအဲ့လိုပြောအချိန်နဲ့အလုံးပြင်မှာဘာအကိစ္စအဲ့လိုတော့ဟိုတင်းမဲ့တူတူဘာကိစ္စများအသေးတန်းတကုတ်ချက်ခဲတွေအသေးတန်းတွေမဖြစ်နေကြတယ်ကျွန်တော်နားမလည်ဘူးအဲ့တော့ဟဲ့ချို့ဝအရာတွေကြတော့အချိန်တိုင်းပြင်မှာရောဘာကွက်များဟိုအတူများအသက်တွေချနေပြီးတော့ကို့လောဘပြီးဖို့တော့လောက်ကြတာလေကျွန်တော်နားမလည်ပါဘူးနော်အဲ့တော့အချိန်တိုင်းတင်ကြမယ့်လူကြီးပြောရသိအလကားကျွန်တော်တော့အခုတော့ပို့ဝင်လင်းပြောတယ်အချိန်တိုင်းတင်မဲ့ကောင်ကြီးခင်ဗျားတို့လည်းတင်မဲ့လူကျွန်တော်လည်းတင်မဲ့လူကိုလို့ဆရာဆရာကိုလို့ကြဒါပဲဒါမဲ့သူများအသက်တွေချမနေလို့ဒါပါပဲကျွန်တော်အဲ့လိုပဲပြောမှာနော်အဲ့တော့ဒါတော့စားစားရတော့နော်သူတို့ဖက်ကြတော့ဒီအသက်တရဘဝတွေရောအကုန်လုံးချနေထားတာနော်အဲ့ဒါကိုသူကလိုက်ပြီးတော့ပြောပြီးသေးတယ်အဲ့ဒါကိုသူကနှက်ပြီးရောက်ချင်းသေးတယ်နှက်ပြီးတော့ရောက်မလို့တော့နော်ငေးဟုတ်ကျုပ်ကမှာကွယ်လုံးဆုံးမသွားကြီးဖြစ်တယ်ဥမ္မောင်ကြီးကစားပြောနေတယ်ခင်ဗျားတို့တင်းမဲ့လူကြီးလို့ပြောတာအကုန်တင်းမဲ့လူကြီးပင်မာပဲချိန်တိုင်းနော်ဒါချက်ပြောရမှာတင်းမဲ့လူကြီးသူကတင်းမဲ့လူကြီးကိုကိုကိုတင်းလူချင်းနဲ့တတ်မှတ်ထားပြီးတော့ညီကြမ်းသားမှာဗျာအေးစီတော့ပါလေကြည့်ကြတာမှာလူကားတစ်ခုပြီးတော့အတားလည်းကြည့်ကြတာမှာတရားတွေပတ်ကုန်နောက်ကမျိုးဆက်ကလေးကိုကြည့်ကြအောင်ဒါဒါပဲပြောပြောချင်တယ်โอเคဒါတော့ကိုကျော်မင်းမင်းပေါ့နော်သူပြောသားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီလောက်နေ့တိုင်းမှာလိန်ညာစကားတွေပြောပြီးတော့မတရားလုပ်နေတဲ့လူတွေကနှက်ပြီးတော့ရောက်ချင်းကြသေးတယ်ပေါ့နော်တရားလည်းကြားဖို့ကောင်းပါတယ်โอเคဒီနေ့သတင်းလေးကတော့ဒီလောက်ပါပဲပေါ့နော်ခဏနေကြရင်ကျော်မင်းမင်းကပေါ့နော်ဒီပလတ်ဝကျသွားတဲ့ဟာကိုဒီ AA ကဓာတ်ပုံနေနဲ့ထုတ်ခဲ့ပြီခုနလည်းကျွန်တော်ပြခဲ့ပြီเนาะဒီဓာတ်ပုံနေနဲ့အားလုံးအသေးချာပြောပြပြီးသွားပြီเนาะ AA AA ကောเนาะဒီပလတ်ဝနေမှာစစ်ကောင်စီကင်းစင်နေပြီဖြစ်ကြောင်းလည်းကြော်ညာထားပြီပေါ့เนาะအဲ့ဒါကိုသူကမှထပ်ပြီးတော့ပေါ့เนาะမကြသေးပါဘူးဆိုတဲ့ဗီဒီယိုဖိုင်ရှိသေးတယ်ပေါ့เนาะအခုဗီဒီယိုဖိုင်ကတော်တော်လေးရှည်သွားပြီမို့လို့ပေါ့เนาะကျွန်တော်နောက်ထပ်ဗီဒီယိုဖိုင်တစ်ခုနဲ့ထပ်ပြီးတော့လာခဲ့ပါဦးမယ်ဗျာ